limai ni je la. Eh, limai ni de o chmi li ten me. Oh. Oh, chmi tai lai me. Chmi tai lai me. Okay, good, good. To lai da. Ne ne li pi pi bio tai. Okay. Chmi kong long long tong lai. Okay, ya ro me. Okay, as we di ba chmi li o che lai me. Oh, oh, la da bi ma lin mai ni. Wow. Okay, so ro dia ka byam chit ni de so ro. Myet long le ko ba le che a di ma ya. Myet long le phit da a phi ang le so ro. Oh, myet long le ko. Lin mai ya myet long le phit da a. Myet long le phit da ang lo di ma pong pho lai me. Okay. Okay, lima ya bi. No, so ro do re aku chat ta tauk ko twa me. So ro u u William di ha le ko ho ba chan le ma phi phi le pyan tha lai ba. Okay. Thamin phu le ha le le di thamin ne o pyan che pe ba. Pi yin aku chat ta tauk me so ro a yin u so chat ta wo the me. Tha ne saka ma sat ma ma cherry ma lin bai ya. Ni ka myan man tat tu phit twa. ရပါတယ်အဲ့ဒါမျက်လုံးလေးပဲပေါ့နော်ဆိုတော့စက်သားထဲမယ်ပြီးရင်စက်သူနီလေးထဲမယ်အရသာတော့အငန်လေးနည်းနည်းထဲမယ်စီလေးနည်းနည်းထိမယ်ပြီးရင်ဦးဦးဝီလီယံကတံမြာသေးလေးနည်းနည်းထိမယ်တံမြာသေးလေးနည်းနည်းထိမယ်ဟုတ်တယ်မမဒီယိုထဲရမလား No no ဦးဝီလီယမ်မမချယ်ရီပြောတဲ့စကားကိုပဲနားထောင်မယ်လို့ပြောရတယ်လေဘာဖြစ်လဲဆိုတော့အဆက်ကကျမကြီးအတွက်မကောင်းဘူးဘိုက်နာလိုက်မယ်အားကြောင့်ထဲရအောင်နော်စားနေတာလေးပြောမိတာပါဆိုတော့တမညာတိတိနည်းနည်းလေးညစ်မယ်ဟေးတမညာတိလေးညစ်လိုက်မယ် Okay ရပြီအားရပါရနေပြီးတော့သမီးရဲ့ဒီဘက်ပုံလေးထဲမှာထည့်ပေးပါထည့်လိုက်ပြီ။ Okay. တော်လိုက်တာ။ဒါဆိုရင်တို့ရေ။အာဒီဘက်တောက်လေးမှာ sausage လေးထည့်ပေးလိုက်ပါ။ Okay. Sausage လေးကို။အဲအဲ့ဒီမှာ၄ခုထည့်မယ်။ Sausage လေးခုထည့်မယ်။Okay.ပြန်ရေအချိုတဲဖို့တော့ဒီကနေပြီးတော့တရက်သေးလေးနည်းနည်းလေးကိုထည့်မယ်ထောက်ဖက်လေးပေါ့နော် Okay ရက်သေးလေးကိုထည့်လိုက်မယ်အဲနားလေးမှာ၅ခုလောက်ပဲထည့်မယ် Okay တော်လိုက်တာပြီးတော့ဒီနားလေးမှာအာဒီဟာလေးကိုနည်းနည်းထည့်မယ်ပြီးအနီရောင်လေးကိုဒီ berry သီးလေးရယ်ပေါင်းလောက်ထည့်မယ်ဒီ candy berry သီးလေးကို၅လုံးလောက်ပဲထည့်မယ် okay ယေးပြီးတော့မယ်တသားမမီတို့ယေး candy နေရောပေါ့၅လုံးထည့်မယ်၅လုံးထည့်မယ်ပြီးရယ်အမီပိုင်းနာလေးမှာပေါ့နော်Okay, yay! ဒါပြီးသွားရေမမချယ်တို့အလားလေးလို့ပို့တော့နန်းနမီလေးရှိရလေ။အာဒီလေးမိုင်လေးရဲ့အပေါ်မှာနန်းနမီလေးနဲ့ decoration လေးလုပ်လိုက်မယ်။ Okay. နန်းမီလေးနန်းမီလေးဖြူလိုက်မယ်နော်။ Okay, ဂျူရောပြီးဦးဝီလျံလက်အိတ်လေးကိုချက်ပေးပါ။ဟုတ်ပြီဇူရောဒီမှာပြီးသွားပြီဦးဝီလျံတသားမမီတို့ပြကြည့်လိုက်ပါအောင်ယေးတနေ့နေ့ဇူရောလာပြီးတော့အရင်စားကြည့်ကြကောင်းတဲ့ကျမ်းမာရေးနဲ့ညီညွတ်တဲ့ဓမင်းဘူးလေးတော့ရသွားပြီဇူရောအရသာလေးကိုတော့မမချေညီကြည့်မယ်အမမချေကိုဇူလေးပေးပါမမချေအရသာလေးညီကြည့်မယ်ကောင်းလားမမချေပြီ good good မထရအောင်တို့တို့လေဘာဖြစ်လို့ဒီမကောင်းလဲသိတာတသားပဲမိတို့ဦးဝီလျံကမမချယ်ရီပြောတဲ့အရာလေးတွေကိုတိတိကျကျနားထောင်ပြီးတော့ live လုံးလို့ဒီလိုမျိုးအရသာထွက်လာတာဖြစ်တယ်ဦးဝီလျံသိတော်တာပဲဦးဝီလျံတော်တာပေါ့ဘာဖြစ်လို့လဲဆိုတော့မမချယ်ရီတင်မေးတဲ့အတိုင်းကိုတေးချာလေး live လုပ်တာဒါကြောင့်မတော်တာတသားမမိတော့ဦးနဲ့အတူတူလှုပ်တက်သွားပြီလားဒီမှာကြည့်လိုက်ဦးတော့လှုပ်တက်သွားပြီ
โอเคဒါဆိုရင်တို့တွေဒီအချိန်ကတော့တသားမိမိတို့ကိုဖုန်းမိလေးကို6ဘက်လောက်ပြရမယ်အချိန်နေဖြစ်ပြီးဆိုတော့အခုမှဆိုရင် MPT မားတော့နဲ့နက်ကโอเคဆိုတော့ဦးမိလေးကခေါ်ပြီးပါအောင်တသားမိမိတို့ကဲဒီတော့မလိုက်မှကြည့်နေတဲ့တသားမိမိတို့ရောပြီးရင်တသားမိမိတို့ရဲ့ဖဖေမိမိတွေလည်းပါဝင်လို့ရတယ်မား MPT ဖုန်းပေးနော်ဖြစ်ပြီးမှရွတ်ပေးမယ်9000ကပ်ဖြစ်တယ်နော်ဒါပေမဲ့မမချယ်ရီနဲ့ဦးဝီလျံကနံပါတ်၄တွေရွတ်ပြီးတော့နောက်ဆုံးတစ်လုံးကိုခြံထားမှာနောက်ဆုံးတစ်လုံးကိုခြံထားတဲ့အချိန်မှာတတမီမီတို့ဦးဦးတော်ဖေဖေမီမီတို့ကနေပြီးတော့ခတ်မှန်းပြီးတော့မှဖြစ်ရမှာတစ်လုံးနဲ့ပဲခတ်မှန်းရမှာဒါပေမဲ့အရင်ဆုံးရတဲ့လူကတို့တွေပင်ထောက်ပြီးတော့ဖြစ်ပြီးမှဖြစ်တဲ့အတွက်ကျေးဇူးပြုရေးမြန်မြန်လေးပုံမီလေးကိုလိုက်ရေးဖို့တော့ဟုတ်ကဲ့ကျမတို့ဟုတ်တယ်ဒါဆိုရင်ဦးဝီလျံကပါဝင်လို့ရလားရတာပေါ့ဒါပေမဲ့လက်ပတ်ဖို့ရလို့ရတယ်နော်โอเคถ้าส่วนสับပြီးတော့ရွတ်မယ်เนาะ4 5 3 5 3 5 3 5 2ခါเนาะ6 6 6ခွန်3ည2 4 1 6 4 5နောက်တစ်လုံးကတော့ကောင်းတယ်ဖြည့်ရမယ်เนาะโอเคအင်္ဂလိပ်လို့ပြန်ရွတ်ပြမယ်4 5 1 5 1 5 6 6 6 70241645 and now that below မတ်ချေအောင်ရင်ခုံလာပြီဦးဦးဝီလျံရေဆိုတော့ဒီမှာရတာတဲ့လူကိုတို့တွေပေထောက်တဲ့အရာလေးကိုခေါ်ပေးမယ်နော်အခုလုံးလုံးစီတော့မရှိသေးဘူးねတို့ရေနော်လူရပြီလေဟေးဒီမှာ comment လေးရောမှတ်ထားတယ်တစ်ချက်လောက်ဖတ်ကြည့်ကြအောင်လीနော်ဟုတ်ဒီမှာဒီဒီအရာလေး comment လေးပို့ပါဦးဒီပြားနဲ့ဦးဦးဝီလျံကျွေးမာလားလို့ကျွေးမာပါအရင်ကောင်းတာနော်ဦးဝီလျံကနော်ဒီမှာချက်ထားတာအာမတ်ချေပြောတဲ့အရာလေးကိုတေချာနားထောင်ပြီးလိုက်လုပ်လို့လားမသိဘူးအရသာအရင်ရှိတာပဲမကြည့်ရင်လည်းဘိုက်စာလာပြီဗျာတဲ့နော်ပြီးတော့တသားမိမိတို့ရေဒီ live လေးကိုတသားမိမိတို့ချစ်တဲ့တငယ်ချင်းမိသားစုတွေစီကိုလည်း like and share လေးလုပ်ပေးဖို့တော့တောင်းဆိုချင်ပါတယ်ဘာဖြစ်လဲဆိုတော့ဒီနေ့ရဲ့အစီအစဉ်လေးကတသားမိမိတို့ရဲ့အာနားထောင်ခြင်းပေါ်မှာကောင်းချီးဖြစ်မဲ့အရာလေးကိုပြောပြသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ဟုတ်တယ်ဘယ်သူတွေရသွားပြီလဲဘယ်သူတွေဖြစ်ပြီးပြီလဲနံပါတ်ကိုထပ်ခေါ်ပေးတယ်နောက်တစ်ခေါက်နော်နောက်ကတက်ခေါ်ပေးမယ်4 5 1 5 1 5 6 6 6 7 0 2 4 1 6 4 5နောက်ထပ်တစ်လုံးအာရေးလာကြရတယ်ပေါ့နော်အမချယ်တို့မတွေ့သေးဘူးပေါ့နော်အခုလောလောဆယ်တော့မတွေ့သေးဘူးအာ non new ရေခောက်က1နော်အဇီလီယာက6အာ1 6လလလင်းတော့လလလင်းတော့7 8 8 5တော်တော်နီးဆက်နေပြီတော်တော်နီးဆက်နေပြီ5 10ရောက်ရပါပြီတွေ့ပါပြီတွေ့သားပြီဆိုတော့ပီထောက်ထားလေးကိုတို့ရယ်အာတစ်ချက်ခေါ်ပြမယ်เนาะဆိုတော့ဦးဘီတစ်ချက်တော့ခေါ်ပြပေးပါဦးပီထောက်ထားတဲ့အကောင့်လေးကို Sara Manton Kim Kim တဲ့ဟုတ်ပါရဲ့နောက်ရနောက်ဆုံးကဏ္ဍလေးကပါလေ0ဖြစ်ပါတယ်0ဖြစ်ပါတယ်ဆိုတော့ congratulations အဲ့ဒါကိုအဲ့ဒါကိုရကိုဖြည့်ရမှာနော်ဒီမှာရိုက်လို့လက်သွက်တာလက်နေသွားရင်သူများဖြည့်သွားလိမ့်မယ်နော်အားကြောင့်မို့ခုနကဦးဝီလျံပြောထားတဲ့နံပါတ်လေးကိုရေးပြီးတော့အနောက်ကတုံညလေးကိုရှက်ခေါ်နဲ့လုပ်တယ်ဆိုရင်ဖုန်းမိ9000ဝင်มาဖြစ်တယ်โอเคဒါဆိုရင်နောက်တစ်ခက်တိတိချာချာလေးနားထောင်တော့မမချေကပြောတာနည်းနည်းမြန်တယ်နော်โอเคဆိုတော့ပြောရမယ်နိ9တုံညတော့ခု9 1334တုံညလေးနှစ်6ခု9တုံညနောက်ထပ်ကနန်းတစ်လုံးကိုထပ်ဖြည့်ပြီးတော့ဖုန်းမိတခါတည်းဖြည့်ရမှာဖြစ်တယ်။မမချယ်ရီဒါပေမဲ့လေသူတို့ပြောပြလိုက်အောင်တတမမီတွေမှာကိုကိုမမတွေကဒီမှာလာရေးဖို့ပဲသူတို့ကစိတ်ဆောနေရအမှန်ကွန်းတော့ဖြည့်ရမှာနော်။ဟုတ်တယ်ဟုတ်တယ်။ဒီများတွေဖြည့်သွားလို့ရှိရင်ကိုကအဖြေမှန်ပြီးတော့မရပဲနေပဲနော်ဖုန်းမိ9000တော့နှမျောစရာကြီး။ဒါကြောင့်မို့မမချယ်ရီရဲ့နံပါတ်ရွတ်ပေးတဲ့အရာကိုတေချာလေးနားထောင်မယ်ပြီးသွားလို့ရှိရင်ကိုကလက်ကလည်းနားလည်းနားထောင်နေရမယ်လိုက်လည်းလုပ်ရမယ်နော်โอเคဒါဆိုအမချေနောက်တစ်ခေါက်ပြန်ပြောမယ်နော်253075133404267500
ဆိုတော့နောက်ထပ်လုံးမဲကြံတော့တယ်နံပါတ်၄ကိုကြည့်မယ်အဖြစ်မှန်လေးတော့မပါလာဘူးဘယ်လိုပေါက်လဲအယုံဆုံးဖြစ်ရမယ်နော်ဖြစ်ပြီးမှပဲရသွားပြီဆိုတဲ့အကြောင်းကို comment မှာရေးလို့ရတယ် Okay ဇာအဲ့တော့ဒီမှာ channel တစ်ခါပြောပြမယ်တိချလေးနားထောင်တော့အဖြစ်မဲ့မရသေးတော့လေမှ channel လည်းရစီခြင်းမီတော့ဒီမှာ live bar ကမာနေ25ဖြစ်ရပါတော့25ဖြစ်နေ24ဖြစ်နေအမေရိကန်25ဖြစ်ရပါတော့253075133404267500 blank ဆိုတော့အနောက်ကတလုံးကိုဖြည့်ပြီးတော့သွားမှာဖြစ်တယ်ပြန်ပြန်လေးပြန်ပြန်လေးရတော့မယ်အာ okay ဆိုတော့ခုနက admin team ကအရှိမလာတဲ့ကနန်းက24နဲ့25မှာပြီးတော့ပင်ချလိုက်တယ်ပေါ့နော်ဆိုတော့အမန်တကယ်က25ဖြစ်ရမှာဖြစ်တယ်အဲ့အတွက်လည်းကောင်းမှန်ပါတယ်အာဆိုတော့မားတဲ့အတွက်ကြောင့်မလို့ရအောင်ယူလိုက်ပါတော့နော်ဟုတ်တယ်တွေ့ပြီတွေ့ပြီနော်တွေ့ပြီပင်ချပေးပါအဖြစ်မှန်လေးကိုတွေ့ပြီကဲအဖြစ်မှန်လေးကဘယ်သူပေါက်ရသွားလဲလဲဆိုရင်မနှစ်ယောက်တော့မှန်တယ်နော်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့ admin team ထောက်မှတို့တွေ admin ဟုတ်တယ်ဟုတ်တယ်နော်admin zero ပင်ထောက်ပေးပါ admin ပထမဆုံးရတဲ့လူပဲပင်ထောက်ပေးလိုက်မယ်နော် okay zero leon okay zero အနောက်ကကနန်းလေးက၄နဲ့ဆုံးတယ်၄နဲ့ဆုံးတယ်ပိုင်ရှင်ကတော့ဘာသူဖြစ်မလဲဆိုတော့ leonor hewa ပေါ့နော်ဆိုတော့congratulation ပါနော်ဟုတ်တယ် congratulation အဖြစ်မှန်တယ်နော်ဒါပေမဲ့အဖြစ်မှန်ရုံနဲ့မလုံလောက်ဘူးနော်ကိုကလည်းကြားတဲ့အတိုင်းကိုလည်းနားထောင်ရမယ်ပြီးရင်လည်းကိုကိုတိုင်းလည်းဖြည့်ရမှာနော်ကိုကိုတိုင်းမဖြည့်ဘဲနဲ့ဒီတိုင်းပဲအဖြည့်မှန်တယ်ဆိုရင်သူများဖြည့်သွားလိမ့်မယ်ဒါကြောင့်မို့ဖုန်းပြေရွတ်တဲ့အရာကိုတေချာလေးနားထောင်မယ်ပြီးရင်ကိုဖုန်းထဲမှာလည်းတေချာရအောင်ဖြည့်ရမယ်တေချာရပြီးသွားမှ comment မှာရဒါမှမဟုတ်လို့ရှိရင်မန်နေရသွားပြီဆိုပြီးတော့ပြောရမယ်နော်okay ဆိုတော့ဒီအစီအစဉ်လေးကိုဖုန်းမိထောက်ပဲဖြစ်တာကိုဒီနားမှာနားလိုက်ပြီးဆိုတော့ခုနကဦးဝီလျံကသမင်ဘူးလေးလှုပ်သွားတယ်လေနော်ဆိုတော့တေးသေးချာချာလေးနားထောင်နေဒီအရာကိုလှုပ်ဆောင်တဲ့အခါမှာပြပြစုံနဲ့သမင်ဘူးလေးဖြစ်သွားတယ်ဆိုတော့တမာကျန်းစာတွေကဖျားစကားကိုတေးချာလေးနားထောင်ပြီးတော့အဲဖျားစကားကိုတိတိကျကျလှုပ်ဆောင်တဲ့လူတယောက်အကြောင်းကိုပြည်ရသွားတယ်ဟုတ်လားဘယ်လိုလဲဆိုတော့ဘာတူလဲဆိုတာကိုမချေကမပြောတော့ဘူးတို့တွေအတူတူစူပါစာအုပ်ရဲ့တမချန်ဗီဒီယိုလေးကိုကြည့်လိုက်ရအောင်။အော်โอเคကြည့်ကြမယ်ပြီးတော့ဒီ live ကိုလည်းအဆုံးထိကြည့်ပေးဖို့ဖြစ်တယ်ဟုတ်တယ်ဟုတ်တယ်အတန်နဲ့ already လေးတွေထပ်ပေါက်ပေးဖို့ရှိတဲ့အတွက်ကြောင့်လို့ဖြစ်တယ်ဆိုတော့တို့တွေဗီဒီယိုကိုအတူတူကြည့်လိုက်အောင်စူပါဆောက်ကဘာလို့တယောက်ကိုတယောက်တပ်ဖြတ်နေတဲ့ဒီမျိုးလဲကောင်းကိုပေါ်ရတာလဲဆိုတာလုံးဝနားမနေတော့အေးဖျက်သခင်နဲ့ယင်းဒီကျဝင်းနဲ့လူတယောက်နဲ့မိတ်ဆက်ပြဖို့စူးစမ်းနေတဲ့ဆိုရင်တော့မလီဟာဝါဟေးမာတို့အဲ့ဒီလူကိုတွေးပြီးထင်းနေဂေါ်ဖရာတစ်တာဖြင့်တင်မောကိုလုံလောအတွင်းအပြင်ပတ်လဲလို့ထင်းယူစင်းတုံလောအဲ့ဒါကဘာလဲငါရဲ့ဆက်ပြပြချက်ရအဲ့ဒါချမ်းစာထဲမှာနှိုးရီဆိုတဲ့လူစောက်ခဲ့တဲ့တင်မောကြီးပဲတင်မောကိုအလျားအတောင်300အနံအတောင်50အမြင့်အတောင်30ရှိရမယ်တင်မောအတွက်ပဒင်းပေါက်ပြုလုပ်ရမယ်အဲ့ဒီပဒင်းပေါက်ကအနံတစ်တောင်အကျယ်ရှိရမယ်တင်မောရဲ့နဘေးတစ်ဖက်မှာဇကားကိုလုပ်ရမယ်အောက်ဆင့်အလယ်ဆင့်အပေါ်ဆင့်အဆင့်30ရှိရမယ်ကြည်လုံးအတရှင်သောတရဝအပေါင်းတို့ကိုကောင်းကင်အောင်မှာငါကိုယ်တိုင်ပယ်ရှင်းခြင်းကမြေကြီးကိုရေလွမ်းမိုးစေပြီးမြေပေါ်မှာရှိသမျှတို့အားလုံးတည်ကြရမယ
ှင်တကယ်ပဲလုံနိုင်ခဲ့တယ်နော်အေးတာကြီးကလေကြီးတင်ဟာငါရှိနိုင်ဖြောင်းမတ်ကြောင့်ကိုငါတိမြင်သည်ဖြစ်၏တင်နဲ့တင့်ရဲ့အိမ်သူအိမ်သားအပေါင်းတို့နဲ့တကွတင်မောတဲ့ကိုလူကြတော့ရေကြီးပေါ်မှာတရိတ်ဆန်အမျိုးမပြတ်ဆက်နွယ်စေခြင်းကစင်ကြဲသောသားမျိုးမစင်ကြဲသောသားမျိုးစင်ဆူရောတမျိုးစီတမျိုးစီအထီးအမခုနှစ်စုံစီမိုးကောင်းကင်ရဲ့တမျိုးစီတွေလည်းအထီးအမခုနှစ်စုံစီကိုဒိန်းယူတာအိုးကြည့်စမ်းအလုံးအတွက်အခန်းရှိဖို့ပဲမျောလင့်ပါလေ။အေးခန်းနေရလေ။ချုပ်ကောင်းနေနဲ့ဆက်နိုင်ဖို့မျောလင့်နေ။ရောလာပြီ။ကျူရောလာပါစီ။မကောင်းတဲ့ရဲစီပဲ။နလာကြပြီးနောက်မြေကြီးသည်၆တွေ့လေသည်တင်းရဲ့ဇနီးမယားသားများနဲ့တကွချွေးမများနဲ့အတူသင်းမောတွေကထွက်ဆင်းလာတဲ့ထမအသက်ရှင်သောဒရိစံငှက်များတွားတော်တော်ဝများသည့်မြေပေါ်မှာတာမွေ၍အလွန်တိုးပွားများပြားစေသည့်ကြောင့်သူတို့ကိုထုတ်ဆောင်တော်မြေကြီးမကုန်ပြီတိုင်အောင်မျိုးကျဲရသောကာလရိပ်ရသောကာလပူသောကာလအေးသောကာလလွေကာလနှင့်စောင်းကာလမပြည့်ငါဤတက်တန်မိုးတိမ်တွင်မှထား၏ထိုတက်တန်သည်မြေကြီးနှင့်ငါပြုသောပရိမြေ၏တက်သည်ဖြစ်လေ၏ထိုအခါငါနှင့်တင်တို့မှစ၍အသက်ရှင်သောတတဝါတို့ကြား၌ရှိသောငါ၏ပဒိညာကိုအောင်းမိသည်ဖြင့်ကတိန်သောတတဝါတို့ကိုဖျက်ဆီးခြင်းကနောက်တပံရေလွန်မိုးခြင်းမရှိရ။ရရင်ပြောပြီနော်။ဘာလို့တယောက်ကိုတယောက်တပ်ဖြတ်နေတဲ့ဒီ။ကဲ။တမချန်းစာတွေကစကားနားထောင်တဲ့လူဆိုတာနောအေးပဲ။နော်နော်အေးကဖျားသခင်ရဲ့စကားကိုနားထောင်နေဖျားသခင်ညွန်ကြားတဲ့အတိုင်းကိုတေးချလိုက်လုပ်ပြီးတော့မှတင်းမိုးကြီးကိုစောက်ခဲ့တာပဲတိုက်ဟုတ်တာပေါ့နော်အေးကလေအာကျန်းစာထဲမှာဆိုရင်ဖျားသခင်ညွန်ကြားတဲ့ဖျားသခင်ကလည်းတိတိကျကျညွန်ကြားတယ်ပေါ့နော်ဒီအရာကိုသူတေးချလေးနားထောင်နေပြီးတော့သူ့ရဲ့အသက်တာထဲမှာပြန်လှုပ်ဆောင်နေအဲ့လိုမျိုးလှုပ်ဆောင်ခြင်းကြောင့်ပဲရက်၄၀လုံးလုံးမိုးရွာပြီးမဲ့အပြတ်အစီးတွေမရှိပဲနဲ့သူတို့ဒီရာပွားနေပြီးတော့လွတ်မြောက်ချင်းပြစ်သွားတယ်ပေါ့နော်ဟုတ်တယ်နော်မမချယ်ရီသိလားဦးဝီလျံဒီဗီဒီယိုလေးကိုကြည့်နေနဲ့လေတခုစဉ်းစားမိရယ်အကယ်၍ဘဝအသက်တာထဲမှာဘုရားသခင်ရဲ့ညွန်ကြားချက်လမ်းညွန်မှုတွေမရှိရင်ဒါပြီးရင်လေဘုရားသခင်ရဲ့လမ်းညွန်မှုညွန်ကြားချက်တွေရှိပြီးတော့မှဘုရားသခင်ရဲ့စကားကိုနားမထောင်ခဲ့ရင်ငါမထောင်မိခဲ့ရင်ဆိုရင်သွားစဉ်းစားမိဟုတ်တယ်ဒါကလေယုံကြည်သူတယောက်မှလေဖရာသခင်ရဲ့စကားတော်ကိုနားထောင်မယ်ဒီအရာကိုအလိုတော်အတိုင်းလိုက်လုပ်တယ်ဆိုရင်ဒီဟာကတကယ်ကိုပြည့်ပြည့်စုံတဲ့ယုံကြည်သူအသက်တာလေးဖြစ်မှာဖြစ်တယ်ပေါ့နော်ဟုတ်တယ်နော်ဖရာသခင်ရဲ့စကားဖရာသခင်ရဲ့လမ်းညွန်တဲ့အတိုင်းသာလိုက်မလုပ်ရင်ဒုက္ခရောက်စရာကြီးနော်ကြောက်စရာကြီးဟုတ်တယ်ဒါကြောင့်မို့တသားမိမိတို့ကလည်းတသားမိမိတို့ကလည်းဒါကြောင့်ဘုရားသခင်ရဲ့စကားကိုတေချာနားထောင်ရမယ်ဘုရားသခင်ညွှန်ကြားတဲ့အတိုင်းကိုတေချာလိုက်လုပ်ရမယ်နော်
ဟုတ်တယ်အဲ့အတွက်ကြောင့်မလို့တတမမရီအသက်တာထဲမှာဖျားစကားကိုနားထောင်ခြင်းနဲ့အခြားသူတွေတငယ်ချင်းတွေအတွက်စံနမူနာကောင်းဖြစ်ရမယ်ယုံကြည်သူတွေဖြစ်ဖို့အတွက်အတူတူစူးစမ်းကြည့်ရဟုတ်တယ်ကဲအခုကနေစပြီးတော့မှမမတ်ချယ်ရီရဲ့ဥဥလီယာမြေတတမမီတို့အားလုံးကဖျားသခင်စကားကိုနားထောင်မယ်ဖျားသခင်လမ်းပြတဲ့အတိုင်းကိုလိုက်လို့ဖို့ရန်အတွက်စူးစမ်းကြမယ်ဟေးโอเคဒါဆိုတော့တို့တွေနောက်ထပ်ဖုန်းပြီးဖြစ်ရမယ်အချိန်လေးလဲရောက်လာပြီဆိုတော့ဥဥဝီလီယာပထမဦးဆုံးဒီအက်တန်ဖုန်းနံပါတ်လေးကိုဖောက်ပေးမယ်အက်တန်နံပါတ်လေးကိုပြောပြပါဦးငါးတောင်ပြတ်ဖြစ်ပါတယ်အက်တန်ဒါပေမဲ့တခုပြောပြမယ်နော်ခုနကတော့ဖုံးမိမဲဖောက်ပြီးတော့ပောက်တဲ့လူတွေကဖုံးပြီးဖြည့်ဖို့အရင်မစူးစမ်းပဲနဲ့နော်ကွန်မန့်ထဲမှာပဲသွားပြီးတော့ရေးနေကြတယ်အဲကြောင့်တေချာဦးဦးဝီလျံတို့မမချယ်ရီပြောတဲ့စကားကိုတေချာနားထောင်မယ်နော်ခုနနော်အေးကဖျားသိရဲ့စကားကိုနားထောင်တယ်လို့မျိုးဦးဝီလျံတို့ပြောတဲ့ညွန်ကြားချက်ကိုတေချာနားထောင်ရမယ်နော်နားမရှမ်းသွားနဲ့နော်ဦးဝီလျံတို့ကနံပါတ်၄ကိုရိုက်ပြမယ်ရိုက်ရွတ်ပေးမယ်ပြပြတဲ့ခါကျရင်တတမမီတို့ကိုကိုမမတို့ကဖုံးပြီးကိုကနကူဖြည့်ရမှာနော်ဖုံးပြီးပေါက်သွားပြီဆိုမှဒီမှာလာပြီးတော့ဖုံးပြီးရပြီဆိုပြီးတော့လာရေးပြီနော်ဒီမန်နဲ့ကနန်းကိုလာရေးလို့ရှိရင်သူများကဖောက်သွားလိမ့်မယ်အဲ့ဆိုရင်နှမျိုးစရာကြီးဖုံးပြီး9000တော့သူများရသွားမှာကိုကမန်ပြီးတော့မှသူများရသွားမှာမဖြစ်အောင်ကိုကိုတိုင်းလည်းမဲဖောက်ဝင်နော်โอเคဒါဆို ready ဟောအစင်တင်နော်ဖုံးပြီးဖြည့်ဖို့အစင်တင်လောက်ထားနော်โอเคဒါဆိုရင်နံပါတ်လေးကိုစကြည့်ညာမယ်7 2 3 4 5 3 8 2 6 7 0 8 2 0 2 3နောက်ထပ်တစ်လုံးကောင်းတယ်ကိုစိတ်ကြိုက်ဖြစ်ဇရလေဦးဝီလျံတို့တွေကလေဒီနေ့ live လေးမှာနားထောင်ခြင်းနဲ့ပတ်သက်တဲ့အရာကိုပြောတယ်ပြီးတော့နားထောင်ခြင်းနဲ့ပတ်သက်တဲ့အကျိုးကျေးဇူးတွေကိုတခါတည်းပါတို့ရေလုတ်ပေးနေတာဖြစ်တယ်တော့ဇရတသားမင်းမင်းတို့ရဲ့အသက်တာထဲမှာလည်းဒီအရာကိုစိတ်သုံးတတ်ဖို့အတွက်ဒီဖုန်းမေလေးပြည့်ကြည်အားဖြင့်အခုပဲလက်တွေ့ကြကြလှုပ်ဆောင်ကြရအောင်ဟုတ်တယ်နော်အေးကဖျားသခင်စကားကိုနားထောင်နေဖျားသခင်ညွှန်ကြားတဲ့အတိုင်းကိုတင်းချာနားထောင်ပြီးတော့ live လုပ်တယ်လို့မျိုးเนาะကိုကိုတို့မှာဥဥလျံရေမမချယ်ရီတို့ရွတ်ပြတဲ့ဖုန်းမိတ်နံပါတ်လေးကိုတေချာနားထောင်ပြီးတော့ live ဖြည့်လို့ရှိရင် live ဖြည့်တဲ့လူကပဲအကျိုးကျေးဇူးရမှာโอเคနောက်ထပ်ပြန်ရွတ်ပြမယ်เนาะ7 2 3 4 5 3 8 2 6 7 0 8 2 0 2 3နောက်တစ်လုံးကဲဘယ်သူတွေပေါက်ချပြီလဲကဲဘယ်သူတွေပေါက်ချပြီလဲဟေးမဲပေါက်သွားတဲ့လူကရသွားပြီဒါမှမဟုတ်ရစီပြီးတော့မှရေးပြီးတော့ကဲပေါက်သွားပြီလားကဲဘယ်သူတွေရသွားပြီလဲရသွားပြီလားနောက်တစ်ခေါက်ပြန်ပြီးမြန်မြန်လေးပြန်ချိန်ညာပေးမယ်နော်။အော်ချိန်ညာကြတော့လို့မဆာရန်လေးထိုးထားပေးရနော်။ကဲပေါက်သွားပြီလား။ရသွားပြီလား။ဒါဆိုရင်မမချယ်ရီနောက်တစ်ခေါက်ချိန်ညာပေးမလား။ Okay ဆိုတော့နောက်တစ်ခေါက်ကိုချိန်ညာပေးမယ်နော်။အော် Okay ပေါက်သွားပြီလေ။ပေါက်သွားပြီပေါ့နော်။ Okay ဆိုတော့ပေါက်သွားတဲ့အခေါက်ပိုင်ရှင်က Pretty and More နော်ဟုတ်ပါတယ်။ Congratulations ပါ။အဲ့ဒါရဲ့လို့တဲ့နံပါတ်ကတော့10ပေါ့နော် congratulation ပါဆိုတော့မချေကနောက်ထပ်9000နဲ့အတန်တကက်ကိုဖောက်ပေးမှဖြစ်တယ်တေချာလေးနားထောင်တာနော် okay ပမာလို့ခေါ်ပေးမယ်9ခု2ခု6တော့ခွန်ခု10ခွန်10 4 10 black ဆိုတော့နောက်ဆုံးတလုံးကိုဖြည့်ရမှာဖြစ်တယ်နောက်တစ်ခေါက်ပြန်ခေါ်ပေးမယ်မချေတော့စကားမပြီးတော့အရန်နေလေစိတ်လုံရှားပြီးတော့တကယ်တမ်းတော့လေအရန်နေကိုဖြစ်နေတာနောက်ပြန်ခေါ်ပေးမယ်ကျွန်တော်လည်းဖြည့်လိုက်အောင်ဖြည့်ဖြည့်လက်တော့မြန်မာရမယ်နော်9ခု2 9 6 3ခု9 10 10ခု10 4 10 10 10 black okay ဆိုတော့တို့ဒီအဖြစ်မှန်လေးကိုကြည့်နေကြည့်ကြရအောင်
စင်မုံဝင်သူကလက်နှီးသွားတယ်တဲ့စင်မပူပါနဲ့တို့ရီအော်ရီတူနောက်ထပ်နှစ်ခတ်ကြံသေးကြံသေးတယ်ကြံသေးလိုက်ပလေးကိုအစုံလေးထိကြည့်ဖို့ပဲလိုတာပါโอเคဒါနဲ့အကုန်လုံးဖြည့်ဖို့ကြိုးစားနေနေဒါတတမမီတို့ကိုပြောပြချင်တယ်ဦးဝီလျံနဲ့မမချယ်ရီကပြောပြချင်တယ်ဒီ super book ရဲ့ဒီလိုမျိုးအစီအစဉ်လေးတွေဘူးတူတာရစရာလေးတွေတသားမမီအတွက်ပြောစရာအစီအစဉ်လေးတွေလည်းထပ်ပြီးတော့အများကြီးရှိတာဖြစ်တဲ့အတွက် YouTube က super book မြန်မာဆိုပြီးတော့မှအဲ့ဒီ YouTube channel လေးကို subscribe လုပ်ထားကြအောင်နော်အာဒီထဲမှာဆိုရင်တသားမမီရဲ့အသက်တာထဲမှာလိုအပ်တဲ့ဝိညာဉ်ရေးရာကိုတမာကျန်ဇက်လန်လေးနဲ့အာအကြောင်းအရာလေးတွေကိုဖြတ်ဖြတ်ပြီးတော့ပြန်ပြီးတော့ပြောပြထားသလိုမျိုးဖူဗာရှင်အနေနဲ့လည်းတင်ပြတာဖြစ်တဲ့အတွက်ကြောင့်မလို့တကယ်ပဲတာတာမိမိအတွက်ကောင်းကြီးဖြစ်မှာဟုတ်တယ်ဖြစ်တယ်ပေါ့နော်ဟုတ်ကဲ့တို့ရေအာဒီမှာဘသူတွေရောက်ဘသူရသားပြီလေဦးဝီလျံအစရောဆိုဒီမှာလေတို့ရေနံပါတ်တည်ပြီးတော့ရေးကြတယ်အခုမရေးတော့ဟုတ်တယ်ဆိုတော့သူရဲ့ဖုန်းထဲမှာအသေးအတန်ဖြစ်နေတာစကားနားထောင်သွားပြီဟုတ်တယ်နားထောင်ကြည့်ရဲ့အရသာကိုလည်းပြီးသွားကြပြီပေါ့နော်โอเคရတဲ့လူကโอเคမချေကတော့အပြင်မယ်လေးတစ်ခုကိုတွေ့နေပါပြီသူကတော့ဆာရာမန်တောင်းခင်ပေါ့နော် congratulations မှာဟုတ်ပါတယ်အတန်ရဲ့နောက်ဆုံးနံပါတ်တစ်လုံးကတော့ကိုဖြစ်ပါတယ်ယေး okay congratulations ဇိုရောတို့ရေနောက်ဆုံးအပိုင်းကိုလည်းရောက်လာပြီဦးဝီလျံဟုတ်လားနောက်ဆုံးပိုင်းတော့ရောက်လာပြီเนาะပျော်စရာကောင်းတယ်တတမမီတော့မသိဘူးဦးဝီလျံနဲ့မမချယ်ရီတော့အရင်ပျော်တယ်เนาะဒါဆိုရင်မမချယ်ရီနောက်ဆုံးပိုင်းလေးရောက်လာပြီဆိုတော့ဒီအစီအစဉ်ရဲ့ရည်ရွယ်ချက်ကလေးကိုပြောပြပါဦးပြောပြမှာပေါ့အစီအစဉ်ရဲ့ရည်ရွယ်ချက်ကလေတသားမိမိတို့ရဲ့အသက်တာမှာနောအေးလိုမျိုးနားထောင်ခြင်းဒီအရာကိုနားခံခြင်းနဲ့အသက်တာမှာလက်တွေ့ကြည့်သုံးတတ်ဖို့လိုသလိုမျိုးအခြားသူတွေအတွက်စံပြနမူနာကောင်းယုံကြည်သူတယောက်အနေဖြင့်အသက်ရှင်တတ်ဖို့လည်းလိုအပ်တယ်လို့တို့တွေရည်ရွယ်ပြီးတော့ဒီအရာလေးကိုလှောက်ဆောင်တာဖြစ်တယ်ပြီးတော့ဦးဦးဝီလျံမမိလားဒီနေ့ရဲ့ကောင်းခြင်းတွေကဘာများဖြစ်မလဲဘာများဖြစ်မလဲမမချင်းဦးဝီလျံတကယ်မိသားပြီနော်မိသားစေမမချယ်ပြောပြမယ်ခေါင်းစစ်လေးကတော့သင်ရဲ့နားကလေးဘာရီနားထောင်နေပါသလဲဆိုတော့တတမမီတို့ရဲ့နားလေးဘာရီနားထောင်နေလဲအရေးကြီးရဲ့နော်ဖရာသခင်ရဲ့စကားကိုနားထောင်ပြီးတော့ဒီရာကိုလက်တွေ့ဘဝမှာလှုပ်ဆောင်နိုင်မှုပဲတွေ့ပဲဖြစ်တယ်မနေ့တတမမီတို့တနေ့တနေ့မှာဖရာသခင်ရဲ့စကားကိုနားထောင်နေလားမိဘရဲ့စကားကိုနားထောင်နေလားဒါမှမဟုတ်ပဲတငယ်ချင်းတွေကမဟုတ်တာလို့ကိုတိုက်တွန်းတဲ့စကားတွေကိုနားထောင်နေလားမကောင်းတဲ့သတင်းတွေမကောင်းတဲ့အရာတွေပဲနားထောင်နေလားအဲ့လိုမလုပ်ရအောင်နော်တသားမမီးတို့ကဖျားသခင်ရဲ့စကားကိုနားထောင်ရမယ်ပြီးရင်ဖဖေမမီးရဲ့စကားကိုနားထောင်ရမယ်အဲ့ဒါလည်းအရေးကြီးရတော့ဟုတ်တယ်ဖဖေမမီးဆိုတာကလေဒီလောကမှာအသက်ရှင်နေတဲ့အချိန်မှာဖျားပေးထားတဲ့ကောင်းကြီးတစ်ခုပဲဖြစ်တဲ့အတွက်ကြောင့်မလို့ဖဖေမမီးရဲ့စကားကိုနားထောင်မှုပဲအရေးကြီးတယ်ပြီးတော့ဦးဦးကတသားမမီးရဲ့တော့လက်ဆောင်လေးပြင်ဆင်ထားရဟုတ်ပြင်ဆင်ထားတာဗောဘာပြင်ဆင်ထားလဲပျော်ပြကြည့်ပါဦးဟုတ်ဘာပြင်ဆင်ထားတာလဲဆိုလို့ရှိရင်ဦးဦးကတတမမီတို့ပျော်အောင်ဆိုပြီးတော့မှမနေခရင်ကနေပြီးတော့တေးချပြင်ဆင်ထားတာဘာပြင်ဆင်ထားလဲဟုတ်တယ်ဟုတ်တယ်မမချေကိုလည်းတင်ထားပေးတယ်နော်ဦးဝီလျံကတတမမီတို့အတွက်တချင်းလေးဆိုထားတယ်ပြီးတော့ရှိရင်တချင်းဆိုရုံမကောက်အကလေးနဲ့ဒါပေမဲ့ဦးဝီလျံတခုတောင်းဆိုချင်တာကဦးဝီလျံတယောက်တည်းတချင်းမဆိုဘူးတယောက်တည်းမကဘူးနော်မမချယ်ရီရောပါရမယ်ပြီးတတမမီတို့လည်းပါရမယ်အခုကြည့်နေရဆိုလို့ရှိရင်နော်ဦးဦးနဲ့အတူတူချင်းနေဆိုမယ်ဦးနဲ့အတူတူကမယ်ဟုတ်ပြီလားပြီးတော့လည်းတချင်းလေးကအကြောင်းအရာလေးကဘာများဖြစ်မလဲစကားနားထောင်ဖို့နော်โอเคဆိုတော့တို့တွေအတူတူတချင်းလေးနဲ့ကားကြမယ်ကားကြမယ်ခဏလေးခဏလေးမကခင်ပါဒီအစီအစဉ်ကပြီးတော့မယ်ဆိုပေမဲ့နောက်ထပ်ပုံးပင်မဲဖောက်ဖို့ကြံနေတယ်ဒါကြောင့်မို့အဆုံးထိကြည့်ပြီးတော့တတမမီတို့ကလည်းကဖို့အစင်ပြင် ready ဖေဖေမမီတို့လည်း like ကလို့ရတယ်ကိုကူမမတွေလည်း like ကလို့ရတယ်เนาะ okay ready 1 2 3 let's go ပြောတာလေးနားထောင်မေကြားတာလေးလှုပ်လိုက်မေจะนูยะตะนิดาเอซีเลยบาวันเหมี่ยวชินฤพีจ่อดาลีนาท่องเมจ่าดาลีลุไลเมจะนูยะตะนิดาเอซีเลยบาวันเหมี่ยวชินฤพีบอบบอบบาบาลีบอบบอบบาบาลี
po po ba ba le bo wa ki se pyo da li na thaw me cha da li lou lai me no yet the need da easy le ba wan myaw chin ni pi hey pyo da le na thaw me cha da le lou lai me no yet the need da easy le ba wan myaw chin ni pi po po ba ba le po po ba ba le po po ba ba le o a ki san me ကဲတတမမီတို့ပြောကြလားတတမမီတို့ပြောတာမဟုတ်မချေလည်းအရင်ပြောတယ်ဘာဖြစ်လဲဆိုတော့ဦးဝီအာကာလေအရင်တော်တာပဲနော်အဲ့ဒါကြောင့်တတမမီတို့အရင်ချစ်နေရတာဖြစ်တယ်ဩမမချေရီလည်းအရင်တော်တယ်နော်ဟာပြောနေပြန်ပြီဘာဖြစ်လဲဆိုတော့မမချေကဦးဦးဝီတင်ပြတာကိုတေချာလေးနားထောင်ပြီးတော့လိုက်ကတာလို့လေအေးဟုတ်တယ်တတမမီတွေလည်းနော်ဦးဦးကလူကိုယ်တိုင်မမြင်ရပါမယ်နော်ကာအရန်လာနေမှာဆိုတာတိပြီးသားနော်တတမမီတွေလည်းအရန်တော်တယ်နောက်ကြရင်လည်းအတူတူချင်းနေဆိုပြီးတော့ကကြမယ်ဟုတ်ပြီလားကဲဒါဆိုလို့ရှိရင်ဘုံဘီဖောက်မဲ့အချိန်ပြန်ရောက်လာပြီအခုဖောက်မဲ့အာဒီ operator ကဘာများဖြစ်မလဲဘာများဖြစ်မလဲ already do ဖြစ်ပါတယ်ယေးဒီတစ်ချက်တော့អော်ပြီးပါဦးကဲဒီတစ်ခါတော့ already do အစင်သက်နော်အာနော်အေးကဘုရားသခင်ရဲ့စကားကိုနားထောင်ပြီးတေချာသင်းမောဆောက်တဲ့အတွက်ဒီလွမ်းချင်းဒုက္ခထဲမှာမကြုံဝါပဲနဲ့တကယ်ကိုလွတ်မြောက်ပြီးတော့ကေတင်ချင်းရတယ်နော်ပြီးသွားလို့ရှိရင်ဦးဦးဝီတန်ကလည်းအဆောင်တော်ကစကားနားမထောင်ပဲနဲ့အဆက်တည်းစားလို့ဘိုက်အောင်ပေးမယ်မမချယ်ရီရဲ့စကားကိုနားထောင်ပြီးတော့မှဦးဦးဝီလင်ကကျမ်းမာရေးနဲ့ညီညွတ်တဲ့အစားတောက်လေးလှုပ်တက်သွားပြီးပြီးလို့ရှိရင်လည်းဒီမှာဖုန်းဝေဖောက်တဲ့အရာကလည်းဦးဦးဝီလင်တို့မမချယ်ရီတို့ပြောတဲ့အတိုင်းကိုတေချာနားထောင်ပြီးတော့မှလိုက်ပြီးတော့မှလိုက်လို့တဲ့တတမမီကိုကိုမမတွေကဖုန်းဖေတွေပေါက်ကုန်ကြပြီเนาะဒါကြောင့်နားထောင်ခြင်းအကျိုးကเนาะအများကြီးကောင်းကြီးတွေရလတ်တွေအများကြီးရှိတယ်เนาะကဲဒါဆိုရင်အပြောလေးတွေ short ပြီးတော့မှကဲဆက်ပြီးတော့မှ already phone number လေး ready ဖြူစင်တိဗဲလာစပြောပြီเนาะ26 23 4 0 3 4 4 3 3 3 4 5 blank ကဲမြန်မြန်ဖြစ်မယ်မြန်မြန်ဖြစ်မယ်ဆိုတော့လေဒီမှာလေအာမဆာရာကပြောတယ်အတာမှန်ပြီမဲလက်နေသွားပြီမရတော့ဘူးတဲ့တော့ဆိုတော့လေနော်အေးကဖျားစကားကိုကြားတယ်ဒီအရာကိုသူလိုက်လောက်တယ်ပေါ့နော်တကယ်လို့လက်နေသွားမယ်ဆိုရင်တော့နော်နောက်ကျသွားတယ်နောက်ကျသွားရင်လည်းရည်လွမ်းတဲ့တဲ့ပါသွားတယ်ဟုတ်ကဲ့အဲ့လိုမျိုးဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကြောင့်ဖျားစကားကိုကြားရင်လက်တွေ့အခုချက်ချင်းပဲလောက်သွားရမယ်ဆိုတာဟုတ်တယ်ဟုတ်တယ်အရေးကြီးတာဒါဆိုရင်တော့အရင်မနစ်နာဖို့ကောင်းတယ်တီချာလဲကြားတယ်ကြားတယ်တိုင်းလဲမှန်တယ်မှန်ပြီမဲ့လက်နေသွားတယ်เนาะအဲကြောင့်မို့လက်မနေရအောင်အခုတော့ညနေကြပြီလားဟုတ်တယ်ဟုတ်တယ်ဖြေမှန်တဲ့အရာကိုဒီမှာအောက်မှာချရေးတာမျိုးမဟုတ်ပဲねเนาะတခါတည်းအရင်ဖြေးလိုက်ဖြေးပြီးတော့မှရသွားပြီဆိုပြီးတော့မှဖြေမှန်ပြောလိုက်လို့ရှိရင်ပို့ပြီးတော့မှရသွားမဟုတ်လို့ရှိရင်ဟာဖြေမှန်တယ်ဆိုအရင်ရေးလိုက်လို့ရှိရင်နော်ဦးဝီလျံတို့မမချေတို့ပြောတဲ့ညွန်ကြားချက်ကိုတေချာနားမထောင်မိလိုက်တယ်လို့ဖြစ်သွားပြီးတော့အဖြစ်မှန်ရဲ့နဲ့သူများအဖြစ်သွားအရင်မဲ့နှမျိုးကိုကောင်းတယ်ဟုတ်တယ်ဟုတ်တယ်ကဲဖြစ်ပြီးကြပြီလားနောက်တစ်ခေါက်မြန်မြန်လေးပမာလိုလေးပြန်ပြုတ်လိုက်မယ်နော်26 23 4 3 3 3 3 3 5 9 ရာထိုးရေအဖြစ်စောက်ကြည့်မယ်ကဲသူရပြီလေဖုန်းထဲမှာအရင်ဖြည့်နော်ဖုန်းထဲမှာအရင်ဖြည့်နော်ခုနကလိုမျိုးမမဆာရာလိုမျိုးလက်နေသွားတဲ့လူမဖြစ်အောင်လို့နော်
တတမီမီရိုရေတတမီမီရိုရဲ့အသက်တာမှာဝိညာဉ်ရေးရတော့ဘာရီရှာနေလဲရှာနေတယ်ဆိုရင်တော့ Super Bowl Facebook နဲ့ Super Bowl YouTube မှာတတမီမီရိုအတွက်တမာကျန်ဇက်လန်လေးတွေရှိသလိုမျိုးတတမီမီရိုအတွက်တကယ်ကိုတမာတရားနဲ့အညီအသက်ရှင်နိုင်မှုအတွက်တမာကျန်ဗီဒီယိုလေးတွေကိုတင်ပေးနေတယ်အဲအတွက်ကြောင့်မလို့ကျေးဇူးပြုရဲ့ Like and Share လေးလုပ်ဖို့အတွက်လည်းကျေးဇူးပြုရဲ့တောင်းဆိုပါတယ်ဗောနော်ဟုတ်တယ်တဒါမမီတို့လည်းအမ YouTube မှာလည်းတေချာကြည့်နော် YouTube ရဲ့ Super Book မြန်မာဆိုတော့အဲ့ဒီ channel လေးရှိတယ်အဲကြောင့်တဒါမမီအမြဲတမ်းဝင်ကြည့်နော်တဒါမမီတို့အတွက်တကယ့်ကိုကြိုက်နေတဲ့မဲ့ဗီဒီယိုလေးတွေလည်းအများကြီးတင်ပေးဦးမှာဒီမှာတည်းဒီ comment လေးကချစ်စရာလေးအာ345အပြုံးလေးများပါဦးဦးရဲ့ဟမလေးဟဲ့နော်တဒါမမီတွေကလည်းရေးတက်တယ်ဟုတ်ပါဟုတ်ပါဘသူရလဲမသိဘူးရသွားရဲဆိုရင်ရလို့ကျေးဇူးပြုရေးပေးပါကဲခုနကတော့ comment လေးတစ်ခုလေဟိုကြည့်လိုက်ရတယ်ဘာလဲဆိုတော့အတူတူတသားမီးတို့ like ကဆိုတော့မအလုတ်ထဲကနေကနေပါတယ်တဲ့မမတယောက်ကရေးတာနော်ဒါဆိုရင်ကြော်ကြာကြီးလေနော်အဖျားသခင်ရဲ့ပြောတဲ့နားထောင်ကြည့်လဲနားရကြားရတယ်ပြီးတော့သူ့ရဲ့ live play မှာလဲတကယ်ကို तू apply လုပ်နေရတယ်နော်ဟုတ်တယ်ဟုတ်တယ်နော်ကဲဒါဆိုရင်နောက်တစ်ပတ်နောက်တစ်ခါတော့ဟုတ်ပြီကြမလားမမချေအဲ့ဆိုမမချေသွားမယ်နော်နောက်ထပ်တကယ် ready ပဲလားမမချေရစိတ်လှုပ်ရှားနေပြီသွားမယ်နော်ခု94နှစ်4456 8033ခု14 okay နောက်တစ်ခါပြန်ပြောမယ်ခု94ခု94နှစ်4456 8033ခွန်တလေးအနောက်ကတလုံးလေးကိုဖြည့်ရမှာဖြစ်တယ်မြ мян လေးဖြည့်လိုက်ပါတော့ဟုတ်တယ်နကတ်တောင်ရှိပြီနော်ဘသူတွေရကြပြီလဲ Oridoo 9000 gan နကတ်တောင်မှပြောနေကြပြီနော် 9000 gan အဲဒီမှာလေး comment လေးတစ်ခုလည်းဖတ်တယ်ဖတ်ချင်တယ်ပေါ့နော်ဘာလို့ဆိုမမချယ်ရာအပြင်မှာပဲဒီလိုမျိုး host လုပ်တယ်ဆိုမဲ့မချယ်ရဲ့အနောက်မှာရိုက်ကူးရေးလုပ်ပေးနေတယ်ဦးဦးတွေမမတွေအများကြီးရှိတယ်ပေါ့နော်သူပြောရတာနောက်ခွေကကင်မရာရိုက်ပေးနေတယ်ဦးဦးကြီးတွေရှိလားဗျာရှိတာပေါ့မမချယ်ရရဲ့ရှိတဲ့တဲ့မှာပဲနော်တသားမိမိတို့ဦးဦးကြီးကိုချစ်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ် okay အပြင်မှာရပြီလားအပြင်မှာကပြင်မှာရရင်ရိုက်ဖို့မဟုတ်ဘူးเนาะဖုံးပြီးဖြည့်ဖို့เนาะဖုံးပြီးဖြည့်ဖို့ခုနကလိုမျိုးအပြင်မှန်ရဲ့သားနဲ့သူများဖြည့်သွားလို့ရှိရင်နှမျောဖို့ကောင်းတယ်အရင်ဆုံးကိုယ့်အနေကိုဖြည့်ရမှာเนาะ Oridoo Sync Cap ဆိုလို့ရှိရင်ဒါဦးဦးဝီတို့ညင်ညာပေးတဲ့အရာကိုမြ мян ကိုယ့်အနေကိုဖြည့်ရမှာဖြည့်လို့ရသွားပြီဆိုမှရပြီဆိုပြီးတော့လာရေးเนาะအပြင်မှန်ရေးသူများဖြည့်သွားလိမ့်မယ်မှန်တဲ့အရာကိုဟာဒမဖြေရမှန်နေပြီတော့ဒါပေမဲ့ तू ကမဖြေရသေးဘူးလားမသိဘူးနော်ကဲကြင်ညာပြီးလိုက်လို့ရှိရင်သူများဖြေသွားတော့မယ်နော်ဟုတ်ပါအဲ့ဆိုရင်တို့ရေကြင်ညာပြီးလိုက်မယ်လေနော်အချိန်လေးနည်းနည်းစေးဖြစ်သွားအောင်နော်အဲ့ဆိုမချေအဖြေမှန်လင်းကိုခေါ်ပြမယ်ဒေတာလေးနားထောင်ပေးပါခု94နှစ်4456 8833ခု14ဆိုတော့နောက်ကနယ်လေးအတစ်ပဲဖြစ်ပါတယ်ဆိုတော့ဒီတစ်လေးကိုယူပြီးတော့တသားမိမိတို့ရဲ့ဖုန်းမိလေးမှာဖြည့်လိုက်ပါโอเคနောက်တစ်ခက်မလဲနောက်တစ်ခက်မမချယ်ရီချင်ညာပေးပါအောင်ဒါနောက်တစ်ခက်နော်ဒါကနောက်ထပ်တစ်ခက်နော်ဦးဦးဝီပြောပြထားတဲ့အကက်ဟုတ်တယ်ဟုတ်တယ်ဆိုတော့2693433435အနောက်က8လေးပဲထည့်ရမှာဖြစ်တယ်ဆိုတော့ဒီဖုန်းမိလေးကိုရပြီးတော့တသားမိမျိုးရဲ့အသက်တာမှာကောင်းကြီးတွေခံစားနိုင်သလိုဘုရားသခင်ကြီးကနေပြီးတော့နာခံခြင်းတွေကိုနားထောင်ကြရပြည့်အသက်တာထဲမှာနော်အေးလိုမျိုးကောင်းကြီးတွေအများကြီးပိုင်ဆိုင်တဲ့တသားမိမျိုးဖြစ်စီပါစေနော်ကဲတသားမိမျိုးတို့လည်းတေချာဒီအစီအစဉ်လေးရဲ့ရည်ရွယ်ချက်ကိုလည်းတသားမိမျိုးတိသွားပြီးတသားမိမျိုးနားလေးကနားကလေးတွေကဘာတွေကြားနေလဲနော်ဘုရားသခင်ရဲ့စကားမိဘရဲ့စကားကိုတေချာနားထောင်ရမယ်ညွန်ကြားချက်တွေကြားဖို့လိုတယ်နော်အဲ့ဒီလိုပဲကိုယ့်ရဲ့အသက်တာထဲမှာလည်းဘုရားသခင်ရဲ့စကားကိုသေချာနားထောင်ပြီးတော့မှတကယ့်ကိုကိုကစံပြယုံကြည်သူဘုရားသခင်ရဲ့တကယ့်ကိုစကားကိုသေချာနားထောင်ပြီးတော့နားထောင်ယုံမဲမဟုတ်ဘဲနဲ့လိုက်လုပ်ပြီးတော့အသက်တာတစ်ခုလုံးကိုရှောက်လန်းတဲ့ယုံကြည်သူတွေဖြစ်ရမယ်နော်တတမမီတို့နော်ဟုတ်ပါပြီဒါဆိုရင်ဒီနေ့မှဆိုရင်အဓိကရည်ချက်ကနားထောင်ခြင်းနဲ့အသက်တာထဲမှာလက်တွေ့လှုပ်ဆောင်ပြီးတော့စံပြနမူနာကောင်းဖြစ်ဖို့အတွက်တို့ရည်ရည်တာပဲဖြစ်တယ်ဆိုတော့ဦးဦးဝီအချိန်လာပြည့်တဲ့အတွက်လည်းကျေးဇူးအများကြီးတင်တယ်ပေါ့နော်တတမီမီတို့ရဲ့အသက်တာထဲမှာလည်းကောင်းကြီးဖြစ်မယ်လို့ယုံကြည်တယ်ဦးဦးဝီ
တာမီမီတို့ဘာပြောချင်နေလဲဦးဝီလျံလည်းအရန်ပြောတယ်တတာမီမီတို့နဲ့เนาะဒီအစီအစဉ်လေးတောင်မှတော့မရက်လိုက်ချင်ဘူးတတာမီမီတို့နောက်လည်းအများကြီးတွေးကြမယ်ပျော်ပျော်ရွှင်ရွှင်ချင်းနေစုမယ်เนาะဒါကြောင့်မို့ကဲဒီနေ့အစီအစဉ်လေးကတော့နောက်ဆုံးရောက်လာပြီဆိုတော့ကဲနှုတ်ဆက်ရတော့မယ်တတာမီမီတို့မမချယ်ရီနဲ့ဦးဝီလျံပြောတဲ့အောင်မမင်းနဲ့เนาะဒီကြည့်ခဲ့ပူတဲ့ဇလန်တူလေးလိုပဲနော်အေးရဲ့အသက်တာလိုပဲဖျားသခင်စကားကိုတေချာနားထောင်ရမယ်နော်တခြားမဟုတ်တဲ့အရာတွေနားထောင်ပြီးတော့ကိုစိတ်ထင်ရတဲ့ကိုကြိုက်တဲ့အရာရှောက်လို့လို့ရှိရင်ခုနလိုဦးဝီလျံဆိုဘိုက်တွေအောင်းသွားတယ်နော်စကားနားထောင်ရမယ်โอเคဒါကြောင့်မို့ကဲနောက်ဆုံးနှုတ်ဆက်မယ်တတာမီမီတို့ခြေစူးအများကြီးတင်တဲ့ဦးဝီလျံလည်းအရန်ပျော်တယ်နောက်လည်းအများကြီးအများကြီးတွေ့အောင်မယ်ဗီဒီယိုလေးလည်းကြည့်ပြီးနော်ဒါနဲ့လေဦးဝီလျံဒီနေ့ရဲ့အစီအစဉ်ကိုဦးဝီလျံဆွတ်တောင်းခြင်းနဲ့အဆုံးသတ်ခြင်းနဲ့ဆူတောင်းပေးမှာပေါ့ဟာဦးဝီလျံဆူတောင်းမယ်တတာမီမီတို့ကိုကိုမမတွေရောအတူတူဆူတောင်းကြရအောင်နော်ကဲဆူတောင်းကြပါစို့ဘုရားပြဆွာဖျားသခင်ကိုရောရှင်ကိုရောကိုယေရှုတင်တယ်ယနေ့အချိန်တိုင်းအတွက်ကိုရောပြင်ဆင်ပေးတဲ့အတွက်ယေရှုတင်တယ်တတာမီမီတို့ကြားနာဖို့လိုတဲ့အရာတွေတမန်တော်တဲ့တကယ်ကိုတည်တင်းတဲ့အရာတွေကိုဘုရားသခင်စီစဉ်ပေးတဲ့ဖွင့်ပြပေးတဲ့အတွက်ဘုရားသခင်ကိုကျေးဇူးတင်တယ်ဒီနေ့အချိန်တိုင်းအတွက်ကြားရတဲ့ကြည့်ရတဲ့ဗီဒီယိုလေးတွေနားထောင်ရတဲ့အရာလေးတွေအတွက်လည်းတင်ယူခဲ့ရတဲ့အရာလေးတွေအတွက်လည်းဘုရားသခင်ကိုကျေးဇူးတင်တယ်တတာမီမီတို့ရဲ့အသက်တာအแทမှာလည်းဒီထက်ပိုပြီးတော့မှဘုရားသခင်ရဲ့စကားကိုကြားနိုင်ကြားယုံများမဟုတ်ဘဲနဲ့တေချာလိုက်ရှောက်နိုင်ပြီးတော့မှတကယ်ကိုစံပြယုံကြည်သူတက်တာဖြစ်စေဖို့ရအတွက်လည်းဘုရားသခင်မဆပါနေ့ရဲ့အတိုင်းမှာလည်းဘုရားသခင်ရဲ့စကားဘုရားသခင်ရဲ့ညွန်ကြားချက်တွေကိုနားထောင်နိုင်ကြားနိုင်တဲ့အသက်တာတွေဖြစ်စေတော်မူပါတာတမီမီတို့တတာမီမီတို့အတွက်တကယ်ကိုရှေ့ဆက်ရမယ့်အနာဂတ်တွေမှာလည်းတကယ်ကိုကောင်းမွန်ပြီးတော့မှပညာရေးတွေမကပဲဘဝတွေမှာအန္တရာယ်ကင်းဘေးကင်းပြီးတော့မှတောင်းလျှောက်တမန်တော်အထင်းမှာယုံကြည်ခြင်းအားကြီးတော်ယုံကြည်ခြင်းတိုးပွားတော်တတမီမီတို့ဖြစ်စေပါမိအကြောင်းယေရှုဖျားသခင်ရဲ့နာမောက်အမိပြုပြီးတော့မှစတောင်းဆက်ကပ်ပြီးတော့မှဒီအစီအစဉ်လေးကိုကျေးဇူးတော်ချီးမွမ်းရင်းနဲ့အဆုံးသတ်ပါ၏ဥပမျက်စွာဖျားသခင်အာမင်ဆိုတော့နောက်အစီအစဉ်ဒီမှာပြန်တွေ့မယ်အားလုံးပဲတတ God bless you all bye bye